တီဗာရှု YouTube Channel လေးမှာကြိုဆိုလိုက်ပါတယ်ရှင်။ဒီနေ့ပထမအဦးဆုံးဗီဒီယိုလေးမှာတင်ဆက်ပေးမယ့် Queen Bridge လေးတွေနဲ့ပတ်သက်ပြီးတင်ပြပေးမယ့်ခေါင်းစဉ်ကတော့မတမာသူတွေကိုကြောက်ကြပြီးအဟန့်ကောင်းတဲ့ထိတ်လန့်စရာခွေးအမျိုးအစားများအကြောင်းပဲဖြစ်ပါတယ်ရှင်။ဒီဗီဒီယိုလေးမစခင်မှာဒီဗာရဲ့ဗီဒီယို Channel လေးကို Subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်။ခွေးတွေကိုရည်ရွယ်ချက်အမျိုးမျိုးနဲ့မွေးကြပါတယ်။ကလေးလိုယူယူရရထားဖို့မွေးကြသလိုကလေးတွေအတွက်ကစားဖို့ရအောင်လည်းမွေးတတ်ကြပါတယ်။တချို့ကတူတူလမ်းလျှောက်ထွက်ဖို့ပြေးလော့ဆော့ကစားဖို့တင့်တော်တဲ့ခွေးကိုရှာတတ်ကြသလိုတချို့ကတော့အလုပ်တွေကူခိုင်းဖို့အမဲလိုက်တာမျိုးလှုပ်ခိုင်းဖို့မွေးချင်ကြပါတယ်။လူအများစုကတော့ခွေးတွေကိုကြွေးထားမွေးထားရတဲ့အတွက်ခွေးတွေကအတုံးလှန့်အနေနဲ့ပြန်ပြီးကာကွယ်ပေးရကိုလိုချင်တတ်ကြပါတယ်။ခွေးလေးကလူဆိုးရိလက်ကနေပြန်ကာကွယ်ပေးရကိုမျှော်လင့်တဲ့ပန်းရှင်တွေပေါ့လေ။ပန်းရှင်အများစုကတကယ်တော့အဟန့်ကောင်းပြီးကြောက်ဖို့ကောင်းတဲ့ပုံစံရှိတဲ့ခွေးကိုသာမွေးချင်ကြတာပါ။ဒါမှလည်းအိမ်သားလူနာကက်လာတဲ့လူစိမ့်တွေမဖိတ်ခေါ်ကျင်တဲ့ဧည့်သည်တွေကလက်မီပြေးကုန်မှာပေါ့။ခွေးတွေရဲ့ရုပ်ထွက်တွေကအဟန့်ရှိတာလက်စရာကောင်းတာဘာကြောင့်ပါလဲ။မတမာသူတချို့ကပို့ပြီးစိတ်ဆက်ကြတယ်။တင့်ကိုဒုက္ခပေးဖို့လိလာနေတဲ့အတော်အတွင်းတင့်ခွေးရဲ့အမျိုးအစားကိုပါဖော်ထုတ်ဖို့ကြိုးစားနေတတ်ကြတယ်။ဒါမှခွေးရဲ့လှူရှားမှုကိုသူခံမှန်းလို့ရမှာဆိုတော့သိအောင်လိုက်ကြည့်နေတတ်တယ်။အဟန့်ကောင်းတဲ့ခွေးတွေမှာဒီအချက်တွေရှိပါတယ်။အရွယ်အစားကြီးလေကောင်းလေပါပဲ။ပေါင်90လောက်ရှိတဲ့ပစ်ပူးတစ်ကောင်ကသွားအဖျဲသားနဲ့ကြောက်စရာကောင်းအောင်ဟောင်တန်ပေးရင်ကိုယ်စီတက်တဲ့ပြေးလာရင်ချိန်သွားနိုင်ပါတယ်။အယောင်အစင်အနက်ယောင်ခွေးတွေကတခြားခွေးတွေတက်အဟန့်ကောင်းတယ်လို့ဆိုကြပါတယ်။ဒါနဲ့ပသက်ပြီးရှင်းရှင်းလင်းလင်းပြောလို့မရပေမယ့် Rottweiler, Doberman Pinscher, German Pinscher နဲ့အလားတူအနက်ယောင်ခွေးတွေကိုတိုက်ခိုက်ရေးလုံချုံရင်းနဲ့အဆောင်အဖြစ်အသုံးချမှုတွေဆက်ဆက်နေမယ်လို့ထင်ပါတယ်။ဒါပေမဲ့အရေးကြီးတဲ့အချက်ကအယောင်အစင်းဆိုတာခွေးတစ်ကောင်ရဲ့အဟန့်ကိုဖြစ်စေတဲ့အချက်တစ်ခုလောက်ပါပဲ။175 pound Great Pyrenees တစ်ကောင်ကရော95 pound Doberman တစ်ကောင်ထက်အဟန့်ကောင်းနိုင်ပါမလား။ဒါကကြုံတဲ့လူပေါ်မူတည်ပြီးအဟန့်ရှိမရှိဆုံးဖြတ်ရမှာပါ။ခန္ဓာကိုယ်တိဆောက်ပုံ၄တောက်ဆန်တဲ့ဦးကောင်ကြီးမားတဲ့ပါးစပ်နဲ့ပခုံးကျဲ့ကြီးတွေကလည်းခွေးတစ်ကောင်ကိုအဟန့်ကောင်းအောင်လုပ်ပေးပါတယ်။ဥပမာပေးရရင်ဖစ်ဖူရီပေါ့။ဇန်နဝါရီလကအကြောင်းအရာတွေမပါဘဲဒီခွေးတွေအဟန့်ကောင်းတဲ့အချက်ကိုစဉ်းစားမယ်ဆိုရင်တော့လေးတောင်ပုံဦးကောင်ကြီးမားတဲ့ပါးစပ်နဲ့လက်တစ်ဖက်ထဲနဲ့တိုက်ထိုးလို့ရလောက်တဲ့ပခုံးတွေကြောင့်ရှိန်နေရတယ်ဆိုတာပေါ်လာပါလိမ့်မယ်။ဟောင်တန်ခွေးကဤဖိမ့်ဖိမ့်ဖြစ်နေတဲ့အောင်ဟောင်တန်ကကြမ်းတမ်းမှကြောနေရင်အနေပြီးလာနိုင်တဲ့သူတွေကုတ်ပြီးပြေးကြပါလိမ့်မယ်။အသွင်အပြင်ချီဝါဝါလေးတွေကြောင့်ပါနေရလောက်ရှိတဲ့လူကြီးတောင်နောက်ပြန်ခုန်ဆုတ်သွားတာမျိုးကိုမြင်ဘူးပါတလား။ဒီလိုဖြစ်ရတာကချီဝါဝါလေးရဲ့ဟိတ်ဟန်အတန်နဲ့အပြုတ်မူတို့ရဲ့စံအားကြောင့်ဖြစ်ရတာပါ။ချီဟောဝါလိုအကောင်ပေါက်စလေးတောင်ဒီလောက်လက်နိုင်ရင်95ပေါင်းလောက်ရှိတဲ့ Rottweiler ဆိုရင်တန့်ငူရောင်ရှိန်သွားအောင်လုပ်နိုင်ပါတယ်။ဒီလိုကောင်ကြီးကတင်းနဲ့ဆော့ကစားနေမယ်ဆိုရင်တော့တင်းနဲ့ fight မပလေဘဲတခြားခွေးတွေလှုပ်တယ်လို့တင့်မျက်နာကိုရှာနဲ့လိုက်ရနေပါလိမ့်မယ်။မတမာသူတွေကိုဒုက္ခပေးမဲ့ခွေးအမျိုးအစားများဒီလိုရွေးချယ်ရတာရွေးချယ်သူရဲ့အစွဲပါနေနိုင်တာကြောင့်တတိထားပြီးခွေးအမျိုးအစားအလုံးကိုရှုံငုံမိအောင်စူးစမ်းထားပါရစ်။နံပါတ်၁ပစ်ဘူးမျိုးဝင်များအဟန့်နေရာမှာတော့ဒီကောင်တွေကတိတ်မကွာပါဘူး။ပစ်ဘူးတစ်ကောင်ကိုမွေးဖူးတဲ့သူတွေကတော့သူတို့ဟာဒေါသကြီးမနေပဲအမီးလေးတနက်နဲ့လှုပ်လိုက်ညနာကိုရှက်လိုက်နဲ့ချက်ဖို့ကောင်းတဲ့သူတွေဆိုတာသိကြပြီးသားပါအချစ်ခံရတဲ့မိသားစုမှသာကြီးပြင်းရရဲ့လူအရင်ဆုံးခွေးတစ်ကောင်ဖြစ်လာမှာပါဒါပေမဲ့သူတို့ဟာမိသားစုနဲ့အိမ်ကိုကောင်းကောင်းကြီးကာကွယ်ပေးတတ်ကြပါတယ်အနာကက်လာတဲ့လူစိမ်းကိုတန့်သွားအောင်ကြမ်းကြုံတဲ့အသွင်ပြောင်းလဲတတ်ကြပါတယ်ပစ်ပူရီကအကာအကွယ်ပေးတတ်ကြပေမဲ့ကြမ်းကျင်သူတွေကတော့ပစ်ပူရီဟာကာကွယ်ရေးလုပ်ငန်းတွေမှာသုံးဖို့ရင်လုံးနေရလို့သတ်မှတ်ထားကြပါတယ်ဘလို့ပဲဖြစ်ဖြစ်ပါအိမ်သားမှာပစ်ပူတစ်ကောင်ရှိနေရင်အလေသမားတွေကတော့ဒိုးသွားမှအတိအကျပါပဲ။နံပါတ်1အကီတာပေါင်90ကနေ100လောက်အတွင်းမှာအလေးချိန်ချီတက်ကြပြီမိတ်ကြီးမားတဲ့ဦးကောင်နဲ့ရှေ့ကိုပခုံးသားတွေထွက်နေတဲ့ကိုဟန်အနေအထားကသူတို့ကိုကြောက်ဖို့ကောင်းစေရပါ။အကီတာတွေဆိုတာကလည်းမိသားစုနဲ့အိမ်ကိုကာကွယ်တဲ့ဗီဇာကသွေးထဲမှာပါလာတယ်လို့ဆိုနိုင်ပါတယ်။ဒီခွေးကိုဂျပန်နိုင်ငံမှာနေပိုင်မြေပိုင်ခေတ်ကလေးကတော်ဝင်ပုဂ္ဂိုလ်တွေနဲ့အရေးကြီးပုဂ္ဂိုလ်တွေကိုကာကွယ်ဖို့မွေးကြပါတယ်။အမဲလိုက်တဲ့နေရာမှာလေသူတို့ကိုတုံးကြပါတယ်အကာအကွယ်ပေးတတ်ပြီးအကြောင်းလိုက်ကင်းတာကသူတို့တဘာဝဆိုပေမဲ့အာကီတာတွေဟာချစ်ဖို့ကောင်းတဲ့အိမ်မွေးခွေးတွေပါပဲဒါပေမဲ့သူတို့ကိုလေ့ကျင့်ပေးဖို့တိတ်မလွယ်ရကြောင့်အတွေ့အကြုံမရှိသေးတဲ့ခွေးမွေးသူတွေကတော့သူတို့ကိုစမမွေးသင့်ပါဘူးသူတို့ကိုငငယ်လေးကလေးကအစိတ်ရှိရှိဆွဲကောင်းကောင်းနဲ့လူနဲ့အထီးတွေ့ပေးပြီးတော့ socialization လုပ်လေ့ကျင့်ပေးဖို့လိုအပ်ပါတယ်နံပါတ်3 Rottweiler
Rod Reiler ရာဒီစီရင်ထဲမှာအမြဲပါလိရှိကြပါတယ်။သူတို့မှရှိထားတဲ့အသွင်အပြင်တွေကြောင့်ပဲအဟန့်ကောင်းတဲ့စီးရင်မှာပါဝင်လာတာပါ။သူတို့ကအကောင်ကြီးတွေအမွေအနက်ရောင်နဲ့တောင်တင်းနဲ့ကြွက်သားတွေနဲ့ပြီးတော့လူစိမ်းတွေကိုလည်းတန်တရာရှိတတ်ကြသေးရဲ့။ Rod Reiler ရာအဟန့်ကောင်းရုံတည်းမဟုတ်ပါဘူး။အပေါင်းအသင်းအနေနဲ့အကောင်းဆုံးတွေလို့ဆိုရပါမယ်။တစ္ဆာရှိတဲ့ချစ်ဖို့ကောင်းတဲ့ခံစားရတဲ့အကောင်ကလေးတွေအဖြစ်နဲ့လူတွေအတွက်သူတို့ကရှိနေရပါ။မိသားစုနဲ့တိုက်တိုင်ဝုံဝုံနေကြတာဖြစ်လို့အိမ်မကက်တဲ့သူတွေမွေးသေးတဲ့ခွေးလေးတွေတော့မဟုတ်ပါဘူး။ဖြေပြောရရင်သူတို့ဟာညံရင်မြင့်မီကောင်းကျောင်းမာတဲ့ကောင်စားမျိုးလေးတွေဖြစ်တာကြောင့်သူတို့ကိုချစ်ပေးတက်ပြီးယုံကြည်မှုရှိရှိနဲ့ဦးဆောင်ပေးမဲ့တခင်မျိုးနဲ့မှကြီးကြိုက်မှာပါ။နံပါတ်၄ဒိုဘာမန်ခွေးကြီးမျိုးဖြစ်တဲ့ဒိုဘာမင်ရဲ့မတမာသူတွေအပေါ်ချောင်းလန့်နိုင်စံကသူ့လူကောင်ကြီးရာထက်တောင်ပိုကြီးနေပါသေးရဲ့။ပေါင်တရာကိုကြော်ခဲ့ပေမယ့်ဒိုဘီမင်တွေဟာတောင်ကောင်းတာကြောင့်သူရှိရဲ့အလေးချိန်တဲ့ပိုကြီးမားတဲ့ပုံပေါက်ပါတယ်။ခွေးတီးကြီးတွေဆိုရင်ပခုံးအမြင့်နှစ်ပေလေးလက်မလောက်ထိမြင့်ကြပါတယ်။လေပင်းရှိရှိနဲရွက်ဖားဖားနဲ့ဒါကောင်းကောင်းရှိတဲ့အပြင်ကိုမှသူတို့ချင်းချောက်ရမယ့်သူတွေနဲ့ရင်ဆိုင်မိပြီဆိုရင်ဟိတ်ဟန်တင်းတင်းနဲ့နေတတ်ကြပါတယ်။ဒီလိုအသွင်ပြင်းကြီးရဲ့အောက်မှာတော့တခင်ကိုတိတ်တစ္ဆာရှိပြီးချစ်ဖို့ကောင်းတဲ့ဒိုပါမင်အများစုရဲ့ဗီဇကိုတင်ရှာတွေ့မှာပါ။ Rod Reiler တွေလိုပါပဲ။စမတ်တာခံစားလွယ်ပြီးတခင်အပေါ်တိတ်တစ္ဆာရှိတဲ့မျိုးနွယ်တွေပါပဲ။ခုမှခွေးမွေးမဲ့သူတွေကတော့ဒိုပါမင်ကိုမမွေးသင့်ပါဘူး။ဒါပေမဲ့တခြားအမျိုးသားတွေတက်ဆိုင်တော့ဒိုပါမင်ကိုမွေးရတာခုမှစမွေးမဲ့သူတွေအတွက်ပိုကောင်းပါလိမ့်မယ်။ငငယ်ကလေးကတခြားနာခံတက်အောင်လူတွေနဲ့ထွေ့ထွေ့မိအောင်ကြံ့ကြံ့မမတ်လေ့ကျင့်ပေးဖို့တော့လိုအပ်ပါတယ်။နံပါတ်၅ဂျာမန်ရှာပတ်စစ်ပတ်နဲ့ရဲလုပ်ငန်းတွေအတွက်အရင်တုန်းကသုံးခဲ့တဲ့ရာဇဝင်ရှိပေမဲ့ခုတော့တခြားမျိုးစိတ်တစ်ခုနဲ့သူတို့ကိုအစားထိုးလိုက်ပါပြီ။ဒီအကြံပဒန်းတွေမှာသုံးနိုင်ဖို့ဆိုသူတို့ရဲ့ဉာဏ်ရည်အကြောင်းလန့်ကင်းတဲ့တဘာဝအာကောင်းတဲ့တီရှိမှုတွေကြောင့်လာတုံးခဲ့ကြတာလို့ဆိုနိုင်ပါတယ်။ဂျာမန်ရှာပတ်တွေဟာအများဆုံးပေါင်100ရှိနိုင်ကြပေမဲ့အများစုကတော့ပေါင် 80 90လောက်ပဲရှိတတ်ကြပါတယ်။ထူထဲရှိလျားတဲ့အမွေတွေကြောင့်သာရှင်ရင်ဆွဲထက်ပိုကြီးရဲ့လို့ထင်ရတာပါ။နေရွက်ဖပါကြီးတွေကြောင့်လည်းသူတို့ကိုအကောင်ကြီးတယ်လို့ထင်ရစေပါတယ်။သူတို့ရဲ့ကာကွယ်တက်တဲ့ဗီဇကကြည်ရနဲ့တည်တာပါတယ်။လူပြက်တဲ့တောင်ကြားလမ်းကြားတစ်ခုမှာဒီကောင်ကြီးတွေနဲ့မျက်နှာချင်းဆိုင်တွေ့မယ်ဆိုရင်တော့တွန့်သွားရွှန့်သွားမှတည်ကြပါတယ်။တင်လွယ်တက်လွယ်တဲ့မျိုးစိတ်တွေဖြစ်နေပေမဲ့အလဂျီသမားတွေနဲ့တော့ကြိုက်မှာမဟုတ်ပါဘူး။နံပါတ်6ဒူဂိုအာဂျင်တီနိုဒူဂိုအာဂျင်တီနိုတွေဟာလန့်စရာအသွင်အပြင်ရှိတတ်ကြပါတယ်။ဒီလိုကြမ်းတမ်းတဲ့အသွင်အပြင်ကသူတို့ရဲ့ချစ်စရာနေထိုင်တပ်ပုံကိုဖုံးကွယ်ထားတတ်ကြပါတယ်။ဟမ်ဘဲဖြစ်ပြီးခင်းဖို့ကောင်းတဲ့ဒူဂိုအာဂျင်တီနိုတွေဟာမာဆယ်ခတ်တောင့်တောင့်နဲ့ခေါင်းကြီးကြီးပါးစပ်ကြီးကြီးခွေးကြီးတွေပါ။အာဂျင်တိုင်းမက်စတစ်ဖလုတ်ခေါ်ကြတဲ့ဒူဂိုအာဂျင်တီနိုတွေဟာနှစ်ပေခွဲလောက်ထိမြင့်တက်ကြပြီးပေါင်ကျင်တရာလောက်အထိရှိပါတယ်။အမရီကတော့နည်းနည်းသေးပါတယ်။အပြင်းမြင့်တဲ့ဒီကောင်ကြီးတွေဟာအမဲလိုက်တဲ့ဗီဇာရှိကြပါတယ်။ခုဒီတရှိုးကသူတို့ကိုဝက်ချန်ကလွတ်သွားတဲ့ဝက်တွေကိုလိုက်ဖန်တဲ့နေရာမှာအသုံးချနေကြတော့မှာပဲ။ဒူကိုအာဂျင်တီနိုတွေကျမ်းမာနေဖို့လှုပ်လှုပ်ရှားရှားနေဖို့လိုအပ်ပါတယ်။စိတ်ထဲမကြဖို့နဲ့အပြတ်စိတ်တွေဝင်မလာဖို့မိသားစုဝင်တွေစီကအာယုံဆိုင်မှုကိုအမဲရနေဖို့လည်းလိုအပ်ပါတယ်။နံပါတ်9 Great Dane Great Dane တွေဟာပေါင်100လောက်ထိကိုအလေးချိန်ရှိနိုင်ပြီးအရှိန်ကနေပကုံးထိသုံးပေလောင်မြင့်တဲ့အထိတောင်ကောင်းတက်ကြပါတယ်။သူတို့ရဲ့အသွင်အပြင်တွေနဲ့တင်လူတတော်များများကလန့်တက်ကြပါတယ်။အားကောင်းတဲ့ဟောင်တန်တွေပါဖြည့်ဆွက်ကူညီပေးထားတာပေါ့။ဒီလစ်ချဲမှာပါတဲ့တခြားကောင်တွေလိုပဲ Great Dane တွေကကြောက်စရာကောင်းပုံပေါက်နေပေမဲ့သူတို့ဟာစံနမူနာထားတင်ပြီးနုညံ့သိမ်မွေ့တဲ့ခွေးထွားကြီးပါပဲ။တကယ်တော့ Great Dane တွေကအဆွေဖြစ်တယ်၊ခင်တတ်တယ်၊ပြီးတော့မိသားစုနဲ့လည်းကြည်ကင်ကင်ရှိတတ်ကြပါတယ်။ဒါပေမဲ့သူတို့ရဲ့နှွေးထွေးပြီးကျန်းကျိုးစင်ကျင်တက်တဲ့အသွင်အပြင်တွေရှိပေမဲ့ Great Dane တွေကိုငငယ်ကလေးကတင့်တော်တဲ့လေ့ကျင့်ခန်းနဲ့လူရင်ပေါင်းလေ့ကျင့်ပေးထားတင်ပါတယ်။သူတို့ကိုဒီလိုလေ့ကျင့်ဖို့ပြက်ကွက်မယ်ဆိုရင်တိတ်ကြီးလုံးနဲ့အကောင်စားကြီးတွေဖြစ်နေရကြောင့်အန္တရာယ်ရှိနိုင်ပါတယ်။ဒါကြောင့်ပထမဆုံးခွေးမွေးမဲ့သူမျိုးလေ့ကျင့်ပေးခြင်းစိတ်မရှိတဲ့သူမျိုးနဲ့တော့သူတို့ကအဆင်မပြေနိုင်ပါဘူး။